ဒီလိုနဲ့ပဲမျိုးသိရင်နဲ့မအလင်းရောင်ပြင်လဲကြည့်တယ်မှာသူနဲ့ကျွန်တော်နဲ့ချက်ခဲ့တဲ့အချက်ဒီမို့တမောစားလို့တမောထားရမခိုင်ရဘူးကိုယ်တိုင်ရောလုံအောင်ငွေအောင်ရောအမှန်ဒီကျွန်တော်အမှန်ဒီဖုန်းနဲ့ရောအလိုပါအိုးဘမရေးရေတကယ်မြုပ်နေရတယ်အခက်ခဲတာများတော့တော့ကူကက်ဘူးတယ်ပေါ့နော်အခုဖြစ်လာပြီဆိုလို့ရှိတယ်အဲ့လိုမျိုးပဲတနေ့တော့လုံအားဖြစ်ဖြစ်လူအားဖြစ်ငွေအားဖြစ်တနေ့တော့ပါဝင်ခွင့်ရှိမှာပါ16ပိုင်း Fortune Channel မှာပြပါတော့ဗျာ20ရက်နေ့စလာပါမယ်ဟောပူတယ်ပြပြိတိုက်လည်းတည်တိုင်းပဲဒီရာသီဥတုပူတန်းကြီးမှာရိုက်ရတာပေါ့နော်ကျွန်တော်တို့ရန်ကုန်မှာရိုက်တော့လည်းပူတယ်နေဒါပေမဲ့နေကြတော့အဲဂေါ်ရံကြီးမှာတော့ရိုက်တော့ပူပူတယ်ဗျတဲပူတာတစ်မျိုးအပေါ်ပူတာတစ်မျိုးပေါ့နော်ပြီးအပင်လည်းအခုထူးဆန်းတာအပင်လည်းပါတယ်ကျွန်တော်တို့ရောက်တဲ့အချိန်ကလေသိမ့်မတိုက်ဘူးအဲအပူတန်းရိုက်တော်တော်ဆိုးတယ်အခုအသားရည်ပေါ့နော်ဒီလက်တွေရဲ့ခြေထောက်တွေရဲ့ပေါ့နော်အာမျက်နှာကတော့မိတ်ကက်တဲ့ညနေဟိုတော့ညနေသီးတတာဒီ body တွေကကျွန်တော်ပြောင်းဖြူသေးဘူးတဲ့။ရာသီဥတုတန်ပြင်းလို့ပေါ့နော်။ပြီးတော့အပူရှက်တယ်ပေါ့။အမတ်တရားပြောလို့ဆိုအပူရှက်တယ်။အပူရှက်ပြီးတော့ဖျားတယ်ပေါ့။အဲ့ဒါလည်းဖြစ်ဘူးလေ။ထိခိုက်တန်ရာကျွန်တော်ကသိပ်မရဘူးကြာ။ရတာ maybe ကတော့ရတယ်ကြာ။ကျွန်တော်ကတော့ဒီမင်းသမီးခုန trailer မှာပါပါမင်းသမီးကိုချီးတဲ့ခါမှာဒီရှိမှလို့အရန်ပြင်မနေတဲ့အချိန်တွေရယ်။ပြီးတော့တဲတဲ့ရေထဲမှာပေါ့နော်။ရေဝိတ်ရယ်။တဲနှုတ်တဲရဲ့ weight ကဲမှာချီလိုက်တဲ့အချိန်မှာလို့ပေါ့နော်။သူကပင်မနေတဲ့အချိန်တွေရှိတော့အဲ့တော့ပူရှက်ပြီးတော့ဖျားသွားတယ်ပေါ့အဲ့ဒါလေးတွေဖြစ်တယ်။ကျွန်တော်ကဒီကားထဲမှာကဟိုအရင်ခက်ခဲလာမိတော့မခက်ခဲဘူးဗျ။အဲ့ပူရက်တန်တော့ကျွန်တော်ခက်ခဲဖြစ်နေရတာနော်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကားထဲမှာအဝတ်စားပိုင်းအဲ့ဆိုရင်ကျွန်တော်ကပစိုးရဲ့ T-shirt ပဲဝတ်ရတာ။ပော့ပါတယ်။စင်ပြေတယ်ပေါ့နော်။ဒီလိုမျိုးလည်းဟိုအလားလားပိုင်းဝတ်ထားတဲ့ character မဟုတ်ဘူး။ငယ်ဦးရဲ့ character ကအဲ့တော့ဝတ်စားဝတ်ရတာကျွန်တော်အဆင်ပြေတဲ့ဒီရာသီဥတုတန်တွေကြောင့်လည်းအဆင်ပြေတယ်။မပြေတာကဘာလဲဆိုတော့အဲ့နေပူထဲမှာရောဒီထဲမှာဆင်းလိုက်သွားလိုက်လာတယ်ဖျက်ချောက်ရတဲ့ဟာလေပြီးတော့ကျွန်တော်တို့နေရပူတဲ့အချိန်မှာကျွန်တော်တို့ lighting ကဒီကလူလှစီတယ်ပေါ့နော်အဲ့မှာ 4K lighting အကြီးကြီးနှလုံးရယ်ပြီး 2K နှလုံးရယ်ထိုးရတန်းရယ်တော့တော်တော်လေးပြင်းပြင်းရှားရှားခံစားရပါတယ်။ဘာမရှိပါဘူး။အဲ့တော့မရှိပါဘူး။ maybe ကသူမပါရဲမှာ AC နားလို့ရပါဘူး။နားလိုက်ရတာကျွန်တော်ကြောက်မယ်ခဏလေးတနေ့နားလိုက်ရပါတယ်။တော့တနေ့ဖျားသွားတော့ဟိုစိတ်တလုံးထိုးလိုက်ရတာ။စိတ်လုံးထိုးတာတနေ့လေးနားလိုက်ရကျွန်တော်ပဲနားလိုက်ရပါတယ်။အဖြစ်ပွားတယ်။ကျွန်တော်ပင်းတရမှာရိုက်တော့တော့ရန်ကုန်ပြန်ကနေတပတ်လို့ပါတော့ကျွန်တော်ဖျားဥပါတယ်ဒါပေမဲ့တရက်လောက်ပါပဲစေလို့စေတော့ပေါ့လွတ်လိုက်လွတ်လိုက်တော့ပျောက်သွားပါတယ်ကျွန်တော်ကတော့အကြာကြီးတော့မဖျားတယ်ငငယ်တော့တော့ပြန်ရတော့တပတ်ဆယ်လောက်တော့ဖျားဥတယ်ဥဒပိုင်းတော့လို့ပေါ့နေ့ရက်3လောက်ဆိုပြန်ကောက်သွားပါတယ်အာတင်းတော့တော့ဖြိုးမြအောင်ဆိုထားတာတော်တော်မိုက်ပါတယ်တော်တော်လေးကြိုက်တယ်သူ့ရဲ့ pocket power ကြီးနဲ့တချင်းရဲ့ဒီဘောတန်ဘိုရောနောက်ရက်တချင်းရဲ့ပန်ဘိုဘူးအာရောဇက်ကောတော်တော်ကြွသွားလို့မြင်မိပါတယ်နံပါတ်လောက်ခက်လဲကျွန်တော်တို့လောက်ကတာဝန်ကြီးပါတယ်ပဲလို့ပဲဖြစ်ဖြစ်တာဝန်ကြီးပါလေ။ဒါကတော့ကျွန်တော်တို့ view share မဲ့ choice မဟုတ်ဘူးကြာ။ဒါကတော့ producer တွေရဲ့ choice ပေါ့နော်။အဲ့ဘက်မှာအပြောင်းလဲဖြစ်တယ်ဆိုတော့ကျွန်တော်တို့ကဘာမှမ feedback ပေးလို့မရအောင်ကျွန်တော်တို့ဒီကျွန်တော်တို့နေရာကိုကျွန်တော်တို့လက်ခံတာအတွက်ကျွန်တော်တို့လုပ်ကိုပဲကောင်းဆုံးလုပ်မယ်ဆိုတော့ feeling ပဲရှိပါတယ်။အဲ့လိုတော့စိတ်ထဲမထားပါဘူး။ကျွန်တော်ခုနပြောလို့ပဲကျွန်တော်တို့ကဒီလိုမျိုးနာမည်ကိစ္စပြောတာမဖြစ်လဲကျွန်တော်တို့လုပ်ရမယ့်တာဝန်ကကျွန်တော်ကတာဝန်ကြီးပါလား။ခုနပြောလို့ကောင်းဆောင်တရားဖြစ်လာပြီဆိုရင်ကောင်းဆောင်ရဲ့တာဝန်ဒီဇက်ကောင်ဇက်ရဲ့တန်ဖိုးဘောနော်ဒီဇက်ရဲ့ရေးဦးရဲ့ character ဘလို့ဖြစ်မလဲအဲ့ဒါကိုပဲအမြဲတမ်းတွေးပါတယ်နောက်နာမည်ဒီလိုမျိုးပါမဖြစ်လဲကျွန်တော်ကဘယ်လိုပဲဖြစ်ဖြစ်ကအမြဲတမ်းတာဝန်ကြီးပါတယ်ဒီကိစ္စကတော့အရင်ကတည်းကလည်းရှေ့ senior တွေလည်းအများကြီးဖြစ်ခဲ့ပါတယ်ကျွန်တော်တို့လက်ထက်မှာလည်းဖြစ်တယ်ဆိုတာကလည်းဒါကလည်းကျွန်တော်တို့အတွေ့အကြုံပေါ့နော်ဟိုလူတိုင်းကတော့နံပါတ်1ဖြစ်အောင်ကြိုးစားကြည့်ရတာပေါ့နော်အဲ့နံပါတ်1ဖြစ်အောင်ကြိုးစားဖို့အတွက်ကတော့အရင်ဆုံးအလုပ်လုပ်ပြရတာပေါ့နော်အလုပ်ကတစ်ဆင့်ရတစ်ဆင့်ဒါပြိသက်ကပေးမယ်ပေါ့နော်ပြိကပြီးပြီးတော့ပြိ producer ပြေပေါ့ဒါအစစ်စစ်သတ်မှတ်ကြတာပေါ့နော်ကိုကတော့သတ်မှတ်လို့ရှိရင်တော့ဒါဟိုဘယ်လိုပြောရမလဲဒါကတော့ကို့လိုပဲဖြစ်မှာပေါ့နော်ကျွန်တော်တို့ကကြောက်တော့လေကျွန်တော်တို့စူးစမ်းမှုကံတယ်ပေါ့ဒါကတော့ကိုမကြိုက်ရင်ကိုရဲ့ choice ပေါ့နော်ကိုကကိုပြင်ဆင်ခွင့်ရှိတယ်ဒါပေမဲ့ရှေ့ထွက်ပြီးပြဿနာဖြစ်တာတော့ဘလူးတက်မှာတော့မကောင်းအားလုံးထိခိုက်မှုတွေများတာပေါ့နော်ဟိုကျောတငယ်ချင်းသူလေးဆိုလည်းကျောတငယ်ချင်းပဲမိမိကိုယ်ဆိုလည်းကျောတငယ်ချင်းပဲဟာလာကျွန်တော်ညီကိုမောင်နှမတွေပဲအားလုံးကဘသူ့ကိုယ်ကထိခိုက်တာဆိုရင်ဒါပေမဲ့အိမ်မက်တွေတူကြတယ်တော်မဲ့လမ်းကြောင်းတွေတူကြတယ်အဲ့ဘက်မှာမှအကောင်းဆုံးစူးစမ်းကြတဲ့ဘက်မှာမှပြိသက်တွေကတတ်မှတ်ကြတယ်ဘောနော်ဒါပေမဲ့အဲ့လိုနာမည်အရှိပြောင်းဖြစ်လာတဲ့ဘက်မှာဘူးကြီးကတော့ကိုကိုတိုင်က fight ဆုံးပြတ်ချက်နဲ့ဘေးရှောင်လိုက်တာအကောင်းဆုံးပဲလို့မြင်ပါတယ်ဗျဒီပြဿနာကြီးဘက်မှာတော့စီးမှဆိုရင်သူ့တွက်လည်းမကောင်းဘူးကိုတွက်လည်းမကောင်းဘူးကျွန်တော်ဒီချိန်မှာအော်ဂျင်နယ်နာမည်ရှေ့မှာထားနောက်မှာထားခင်ရလို့ဖြစ်မယ်ဆိုလို့ရှိရင်လည်းအရာအလုံးကကိုယ့်ကိုငြိမ်ပြီးတော့ကိုယ့်အလုပ်နဲ့ကိုပြန်တက်တည်ပြတာအကောင်းဆုံးဖြစ်မယ်လို့လည်းမြင်ပါတယ်ဒါပေမဲ့ဒီကိစ္စကြီးကိုလည်းပြန်လှည့်ပြီးတော့
ဟိုဘောနော်အစားဖော်ပြီးပြောတာလည်းကျွန်တော်လည်းမကောင်းပါဘူးပြည်သူတွေလည်းမကောင်းဘူးတို့လည်းမကောင်းပါဘူးဒါအဓိကပြည်သူတွေလည်းပြဿနာမဟုတ်ပါဘူးအဓိကပြဿနာဒီအဓိကအလုပ်အဓိကဒီအလုပ်အလုပ်ကောင်းရင်ကိုယ့်အတွက်ကောင်းမယ်အဲ့ဒါပါပဲအော်ဆိုရင်ကျွန်တော်မှာရခိုင်ပြည်ကျွန်တော်ရခိုင်ဆိုကျွန်တော်ရခိုင်အမျိုးတွေစိတ်ယူဆိုးရင်လည်းကြာအဓိကတော့ရခိုင်ပြည်တစ်ခုတည်းလည်းမဟုတ်ပါဘူးကြာမကွေးပဲလည်းကြာမလို့တော့ပြောကြာကြာကြာပါတယ်ပေါ့နော်အဲ့မကြပါစေလို့ဆူတောင်းပေးနေပါတယ်ကျွန်တော်လမ်းမိတော့တော့ဘူးချိန်တော့ဘာမှဖြစ်သေးဘူးလို့ပြောပါတယ်အငိမ့်နေလို့ပဲလို့ပြောပါတယ်ဒါပေမဲ့ခုတော့၃နာရီကြာပြီဘာမှပြင်ပေးကြည့်ရမှာပါဟုတ်လမ်းမိကြည့်ပါတယ်သူတို့ AC ပဲလို့ပြောပါသေးတယ်သူညနေ6နာရီဝင်ကျင်တော့ဆိုရင်ထူးကြမလို့တော့သတင်းတွေတော့တက်နေရပါပဲဆူတောင်းပေးနေပါတယ်မဖြစ်ပါသေးနဲ့ဒါပူလာရတာပါဗျာလူတွေရဲ့ဟိုတော့တက်တွေ OA တွေဟိုတော့အများကြီးဆိုးရရပါတယ်ဗျာဒါမဖြစ်တာအကောင်းဆုံးပါပဲကျွန်တော်ရခိုင်ရောက်တဲ့အချိန်မှာရခိုင်ဆိုလည်းပင်လယ်နဲ့ပင်လယ်ရဲ့ကန်ဆာမြို့ပဲလေကျွန်းမြို့လေးပဲ။ရဲအနေရများတဲ့နေရာလေးပါပဲ။တော့ရန်ကုန်မှာပဲနေခဲ့တာဆိုတော့မကြုံဘူးပေါ့။ကျွန်တော်မြို့လမ်းမိလိုက်တယ်။သူတို့ပြောပါတယ်။သူတို့ပြောတဲ့စကားကိုလည်းစိတ်မကောင်းဘူး။အတော့ဒီကပြောဒီကရွှေဘီမှာသွားနေရမှာလေပြောတော့အဲ့လည်းဟုတ်ပါတယ်။သူတို့အဲ့ရဘယ်သွားနေရမှာဆိုဆိုတဲ့စကားကတော့မှန်တယ်လေ။အဲ့တော့သူတို့လာတဲ့ဟာပေါ်မှာသူတို့ကျွတ်ထိပ်ပြစ်စီပြီးနေကြတာပါပဲ။အာဒါကတော့ခြေတွေပေါ်မူတည်ပြီးတော့ကိုဘက်ကတက်နေတာလေးကူညီပါ။အာကျွန်တော်ငငယ်ရောက်ကြုံပြီးတော့နာခဲ့ပေါ့။နာကိတော့ကျွန်တော်တို့ရေပေးဒါလည်းမှာရေပေးဒုက္ခတွေဖြစ်တယ်လေအရာတွေတိုင်းမှာကျွန်တော်အဲ့ဘက်မှာသွားလှုပ်ဘူးပါလေကိုယ်တိုင်ရောလုံအောင်ငွေအောင်အမတီကျွန်တော်အမတီဖုန်းနဲ့အဲ့လိုပါအိုးဘက်မှာရေတကယ်မြုပ်နေရတယ်အခက်ခဲတာအများကြီးတော့ကူကဲ့ဘူးတယ်ပေါ့နော်အခုဖြစ်လာပြီဆိုလို့ရှိရင်လည်းအဲ့လိုမျိုးပဲတနေ့တော့လုံအားဖြစ်ဖြစ်လူအားဖြစ်ငွေအားဖြစ်တနေ့တော့ပါဝင်ခွင့်ရှိမှာပါအဲကျွန်တော်ကိုယ်လည်းခွေးလေးနှစ်ကောင်မေးရတယ်လေအဲခွေးချစ်တယ်ပေါ့နော်ခွေးလည်းချစ်တယ်ကြောင်လေးလည်းချစ်တယ်ပေါ့နော်အဲသူတို့လေးတွေလည်းဘာဖြစ်ဖြစ်လူတွေကကိုတုတ်ကကိုကြောင်ရတယ်ကိုတို့တော့သူတို့လေးကယ်ဖို့မေးနေမှာဆိုလို့ဒါအတိပေးတိပေးနေတယ်ပြောပြတာသူတို့လေးတွေလည်းဘေးရနေကင်းရှင်းပါစီပေါ့နော်အဲသူတို့လေးခေါ်သွားလို့ရခေါ်သွားပေးပါအဲဒါပေခွေးလေးတွေပေါ့နော်တင်သွားလို့ရတင်သွားပေးပါပြောကြတယ်ဒါဖြစ်လာမယ့်အနေအထားကိုပြောတာပေါ့နော်ကိုကြီးကတော့အဲကျွန်တော်တို့မင်းသားကြီးပေါ့နော်သူတို့ဇက်လိုက်ပေါ့လေးစားပါတယ်ကျွန်တော်တို့ကိုမြတ်ကာကြီးဘောနော်ယူမောကြာရမှာရတဲ့အတွက်လဲဒါအရင်လဲဝမ်းသာပါတယ်တို့တို့တူတူပြန်ပန်းခဲ့ကြတယ်တူတူကြိုးစားခဲ့ကြတယ်ဘာဖြစ်မှတ်တိုင်လေးတစ်ခုဒီထောင်ဒီယူမောကြာရမြေလေးဘောနော်မှတ်တိုင်လေးတစ်ခုပြန်လဲဝမ်းသာပါတယ်အဲကြာပေါက်လဲကျေးဇူးအများကြီးတင်ပါလို့ပြောချင်ပါတယ်ဟုတ်ရှိပါတယ်ကျွန်တော်ကဒီယူမောကြာရမြေရဲ့ရိုက်တုံးကကျွန်တော်ကပထမဆုံးရုပ်ရှင်ကာကြီးမှာဒါနေရာရတဲ့ကားဘောနော်နေရာရတဲ့ကားလဲဖြစ်တယ်ပြီးတော့ကျွန်တော်မတူကွဲပြားရဲ့ဇက်ကောင်လဲဖြစ်တယ်ဖြစ်တော့ကျွန်တော်အဲ့ကားထဲမှာကျွန်တော်ကိုကြည့်လို့ရှိရင်အောင်ရင်ကျန်းဒီအခုပြင်မာတွေ့ရတဲ့ဇာကားထဲမှာမတွေ့ရတဲ့မတူစေရအောင်အဲ့မှာကျွန်တော်တနေ့ပြည့်ဖြစ်မယ်နှခမ်းပွေးနဲ့ဘောနော်လုံးဝအဆိုးလေးပေါ့နော်အဆိုးလေးပုံစံကိုက်တော့ကျွန်တော်ဖမ်းတယ်ကိုမြင့်မြင့်နဲ့ကြတော့ဒီသူ့အပေါ်မှာမကောင်းကျန်တဲ့ဝင်းချစ်ပေါ့နော်အဲ့လိုပုံစံလေးတွေကျွန်တော်လုပ်ပါတယ်အဲ့ဘောမှာကျွန်တော်တို့ဒီအပြန်အလှန်ပေါ့နော်ဟိုချရတဲ့ဟာဘောမှာဟုတ်တယ်ကိုကတော့ဟိုစီနီယာတွေတော့တနေ့တော့ရှိန်တာပေါ့ဗျာရှိန်တော့လို့လိုရတာလေးရှိတာပေါ့အဲ့ဒါလည်းကိုပေါ့တော့ဆရာပေါ့တော့တင်ပေးပါလေအဲ့ဒါကိုမြင့်မြတ်ရဲ့ဘာရရလဲဆိုတော့ကိုမြင့်မြတ်ကသူ့ရဲ့ဒီမျိုးလုံးအိုက်တယ်ရဲ့သူပြောတဲ့ flow တွေကပေါ့နော်ဒီနှစ်ထွယ်ကြတဲ့တဘာဝကြတဲ့ဟာမျိုးတွေကျွန်တော်တော့ကြည့်ရတာပေါ့ကိုမြတ်ဘယ်လိုသေုပ်ဆောင်လဲဘယ်လိုကြည့်လဲချင်းလုံးလိုက်ကြည့်နေရတာလေးကတော့အများကြီးပညာရပါတယ်ဒါပြလေပြာမိုးပြာဇလန်တွေကိုကျွန်တော်ကကြီးကျူအားပေးဝေဖန်ပေးကြပါဦးလို့ပဲပြောချင်ပါတယ်ပေါ်ကျွန်းမှာ20နှစ်လာပါမယ်ကျေးဇူးအများကြီးတင်ပါတယ်